ဟယ်လိုဟယ်လိုဟယ်လိုနေဘူးနေတဲ့နေဘူးနေဟောပြတဲ့အရှိလို့နေကြပါခင်ယူပြကျင်တာဒီပါအမလင်ရောစော်ပြားကြီးနေကြပါခင်ယူပြကျင်လို့ကြည့်မာလားအဲဘက်လက်ပြမယ်နော်ခဏလေးအာဒီမာနေကြပါနေများကြီးပဲမတရားနေကြပါနေများကြီးပဲဟာဖြည့်ရှံကြက်ညက်နာပဲ อ่าตนดอตะโคยโหตะตงเมเนาะอ้ายมาตะล่ะตะตงเมตะตงเมอ่าอะพูดเปล่าเมติยุสาอะเดบาละฉิตุลั้นจ้าอะล่ะอ๋อดาบาละฉิตุลั้นจ้าละหมอบเนเนาะอวีปี้ไล่เยเบมาฉิตุลั้นจ้าโลบะปิโลเปล่าอะละไม่ติอยู่เนาะฉิตุลั้นจ้าละติยุสาเลยอ่ะอ๋อดิมาจ้ากกโกรีเลยอ่ะตลอดเลยตายาละบ่เนาะดิเนี่ยดิแบเบมาซะโลษิยดิจาบังกินชื่อเม ဒီမှာလေးကြပန်းကြီးလှတဲ့နော်အများကြီးပဲအများကြီးပဲနော်အချစ်သူလမ်းကြားလို့ခေါ်တယ်တဲ့ဒီဥစ္စာကိုတဲ့ကဲမိလာလေးကရှေ့ရတယ်ပြီးတော့ကားစီသွားလိုက်တော့ဒီဟာချစ်သူလမ်းကြားလေးကိုအန်ဒီကရိုက်ပြရရင်တဲ့ဒါကိုချစ်သူလမ်းကြားလို့ခေါ်တယ်တဲ့အဲအခုနောက်တနေ့ဆာဖာရီဥယျာဉ်ဆိုတာလဲတစ်ချက်လောက်တော့တက်ကြည့်လဲဦးမယ်နော်โอเคမိလာအောက်ပြုတ်ကြမှာတော်တော်ကြောက်တာဟေးဟုတ်ပြီမိလာ ပြီလားပြီလားကားစီသွားလို့ရပါပြီအန်တီမကြောက်ပါဘူးအန်တီကချော်လဲမအောင်မကြောက်ဘူးအန်တီကထိန်ပြီးတော့သွားတာနော်တော်တော်လာတယ်နော်ဒီနေရာလေးကလေအရန်လာပဲအခုကိစ္စနဲ့နေပြီးတော့လာတာကိုယ်ကဝါသနာအရလေးလာလိမ့်မြင်လေအန်တီရဲ့တငယ်ချင်းတွေတိတ်တွေ့သေးကြတာပဲအားကြောင့်မလို့ဒီနေရာလေးကိုချစ်သူလမ်းညာလို့ခေါ်တယ်တဲ့အမတန်မှဟိုချစ်သူဆိုလည်းလေးတွေ့ပြီးတော့လမ်းလျှောက်မှဆိုအရန် ชาลุก้าวเนี่ยอันดีไปย้ายมั้ยสุดแล้วย้ายลูกก้าวเนี่ยอะพูดเฉยอันดีญาติอสวงกุ้งเป้ฮ่าป่านี่แหละเฉิงซะรอดเลยปูก้าวน่ะปอเนาะตลอดหละมากำมะลีเลยมาตรุก้าดิเดะตะปูซิ้นย้ายจ๋าบ่เนาะตรุบักก็แลซิ้นย้ายจ๋าบ่เนาะอันดีโลเลยย้ายป่าเลยบ่เนาะย้ายป่าเลยบ่เอมิล่าแตะก้าบ่เตะบายอยู่ไปปอมบ่อยู่มล่ะเอๆๆหอบพี่หอบพี่ ညီကိုရေဒီမှာလိုက်လွှင့်နေတယ်ညီကိုကအောက်မစင်းဘူးတဲ့ခြေထောက်နာလို့တဲ့ဒီမှာကျရန်လာရယ်နော်အခုကျမဆက်ဖာရီဥယျာဉ်ကိုသွားမယ်လာမိလန်တက်မိလန်တက်မိလန်တက်โอเคကဲဆက်လက်ပြီးတော့ချစ်တက်မယ်လိုက်ခဲ့ကြနော်တငယ်ချင်းနေအော်ဖလန်တက်သွားလို့တကားပိတ်လို့မရမာကျန်နေရာကင်းကြီးကိုလေ အဲ့ချစ်သူလမ်းကြားရတဲ့အော်တော်တော်ချစ်ဖို့ကောင်းတယ်တာညီကိုအောက်စင်းရယ်ဟာညီကိုရမ်းလာသိလားတော်တော်လာတာပဲဒါပဲကြားဘလို့ကိုကိုပင်တည်းကကြီးပြီးတော့ချစ်သူလမ်းကြားဘလို့အချင်းဘလို့ဖြစ်သွားမှလည်းမသိဘူးဟာတော်တော်မိုက်တယ်နော်အော်အမေကလည်းမသိပါဘူးချစ်သူလမ်းကြားဆိုတာလေဒါသိလားလမ်းကြားလေးအောင်လို့ဘယ်တော့မလဲဒါအာဒါတွေကခေါ်ပြီးခိုးပြီးွားပြီဒီနေကြပန်းကြီးကခိုးပါခိုးပြီးွားပြီခိုးဘကက
တယ်ဗောနော်အန်ဒီကအဲ့ဒီအဲ့ဒီအန်ဒီဟိုဟာဗောနော်ဟိုအဲ့ဒီတမီတာတမီတာတမီတာတောက်ခင်မို့တမီတာတောက်အန်ဒီကဒီမှာလိုက်လွှဲအဲခုနနေရာလေးမှာဆိုလို့ရှိရင်လေဟိုဖတိမကြီးတွေရောပိပိလေးတွေရောအောက်သေးပြီးတော့အန်ဒီတို့ရောဝတုတ်ကြီးတွေရောအမရိုက်နေကြလေရဲ့မိမဆိုတော့လည်းသိရမလားအဲဟိုဟာစားလေးမြင်လို့ရှိရင်လေဓာတ်ပုံရိုက်ချင်တာလေအဲ့ဒါအခု60ကျော်ဓာတ်ပုံရိုက်ချင်တော့မရှိသေးဘူးအဲ့ဘလှလေးမြင်နေနေရာကောင်းလေးတွေ့ရင်ဆိုကိုယ်တငယ်ချင်းတွေပြချင်တာအဲ့နေရာချစ်သူလမ်းကြားလေအရှင်းပဲသိတာတတော်ရှိတာနော်ဒီတိဆုံးသွားတယ်ကြာဒီမှာခုမှဆုံးတာအရှင်းကြီးပဲနော်အော်အင်းလေးတစ်ပါးယုံနေပြီတော့တဲ့ဩသာပြောမယ်ဆိုရင်တော့ဒီနေပြီတော့ဒီမှာမရောက်တာတော့တော်တော်ကြာပြီပေါ့နော်ဒါတော့ကိစ္စနဲ့လာတာပေါ့နော်ကိစ္စနဲ့လာတော့အရာလာနေရာလေးကိုတွေ့တယ်ရေလေးတိုက်ပါလားတမီလေးရဲ့အဲအခုဆိုလို့ရှိရင်ကျမတို့ဒီသားစုပေါ့နော်ဒါအဲကျမတို့ဟိုဟာပါမယ်ပေါ့နော်ပဲဆာဖာရီပြုံသွားမယ်ပြီးလို့ရှိရင်ကျမမနေ့စာစားမယ်ပြီးလို့ရှိရင်ကျမတို့အဲဂျပန်ဥယျာဉ်ဂျပန်ဟိုလည်းသွားညနေဘက်ကိုသွားမယ်ပေါ့နော်အဲ့ပြောနောက်ပြီးတော့အဲဗုဒ္ဓခါရကိုလည်းသွားမယ်ပေါ့နော်အဲပကံဖရားတဲ့ကိုလည်းမသိဘူးလေကြားပဲကြားဘူးလား
အဲ့ဒါလေခုနတော့တူလားပါလားမပြောတတ်ပါဘူးရန်ကုန်မှာပဲနေတယ်အိမ်ထဲကနေအိမ်ပြန်လည်းမထွက်ဘူးအခုထူးထူးခြားခြားပါတွေ့ရလဲဆိုတော့ကျမလမ်းမှာလေညင်းတာညင်းတာအဲ့ဒီကိုကိုဇွဲတဲ့နဲ့ကျမနဲ့ညင်းတာပင်လုံးပြည့်ပွင့်နေတဲ့ cherry pin နေ cherry pin ဆိုတာဒီကရန်ကြတော့အဲ့ဒီ3ရက်ရဲ့4ရက်လောက်အပြင်မှာပဲတွက်ကြွေတာလေပင်လုံးပြည့်အရန်လာတာကိုကျမ cherry chain လို့ပြောတာကိုသူစကုပ်ဘာလို့ပြောတဲ့အာနန္ဒာဆိုကျမဟိုတခြားလုံးမှာတေချာပြန်ကြည့်လိုက်တဲ့အချိန်မှာတကယ် cherry pin လေးပင်လုံးပြည့်ပွင့်နေတာကိုလည်းကျမတို့တွေ့ရတာပေါ့နော်အခုကျမနိုင်သွားတယ်ပေါ့နော်ကိုဆွဲတဲ့ရှုံးသွားပါတယ်ပေါ့နော်အဲအဲ့လိုမျိုးလေးပေါ့အခုဆိုရင်မအုံမှုလေးကတော့မောပြီးတော့ပေါင်ဖို့သုံးချက်စားပြီးတော့မလက်တွေပါလေမြှောက်အမြောက်ထားမြှောက်ပြီးတော့သူကအမောဖြည့်နေတာပေါ့ပင်မန်းသွားတယ်ပေါ့နော်ဟမ်မရလားအဲ့ဒါကတိကတိအဲ့ဒါကတိပါအဲ့ဒါကတိ cherry မဟုတ်ဘူးအဲ့ဒါကတိဘုံဘုံဘုံ cherry ရ cherry ကတိရကတိပဲတာအမင်းသိရဲ့အာ cherry ဒေးဗီရမ cherry ဘာလို့မပွင့်ရမှာလဲပွင့်တာပေါ့အခုဒီညင်းတော့ဒုက္ခပဲအမကတိရှာဟာကတိဟာမင်းပွင့်ပြီ cherry ပွင့်ခဲ့ပြည့်တက်ကြီးဒီ favor ရ cherry ပွင့်နေချင်ဟုတ်လားမဟုတ်ဘူးလားပြောလိုက်ပါဦး favor လေး favor ကိုပွင့်ပြီmarch april လာပြီပွင့်ပြီဒါရဲ့ဟာပင်လုံးပြည့်နော်ဆိုတော့တွေ့တာအဲ့ဒါလေးကခဏလေး၃ရက်တွင်ကြွေတယ်ဒါဒါပေမဲ့အမေကအဲ့ဒီပင်လုံးပြည့်ပွင့်တာအကွာကတိတည်းအာကတိမထာအဲ့ဒါကတိအဟောစကူပါအဲစကူပါအခုဆိုလို့ရှိရင်အာကတိပါအခုဆိုရင်ညီကူကကတိမမသိချယ်ရီပါမသိစကူပါမသိဖြစ်နေပါလေရှင်အဲ့ဒါကျမညင်းနေရတယ်နော်အရင်ကြီးရတယ်တိလာအဲ့ဒီမှာပဲနေတော့ခါကြတော့ပန်းတွေအလောက်ကိုလည်းမခံစားနိုင်ဘူးပေါ့နော်ကျမကအစတည်းကဝါသနာပါတာအဲ့ပန်းကိုဝါသနာပါတော့အများကြီးလိလာပြစ်တယ်ညီမဥမ္မာအစ်လာချီကိုပန်းပွဲတော့လုပ်ဟာလာအခုပန်းပွဲတော့ရှိရပေါ့ဩကျက်ကတာသေးတော့ငါတို့လှအောင်မှာပေါ့နေကပြစ်မှလည်းမပါဘူးရန်ကုန်မှာလည်းပွင့်တယ်။โอเคကဲပြောပြီနော်ခင်လှမြင့်တယ်ရန်ကုန်မှာလည်းပွင့်ပါတယ်မမခင်ညမလေးခင်လှမြင့်ကပြောနေပြီဒီလိုဟုတ်လို့ဗောဒါကတိဒါကတိဒါရကတိတည်းမှတ်ထားပါအဲ့ဒါကတိပန်းလေးလို့ခေါ်ပါလေရှင်အာမဟုတ်ဘူးဒါဆက်ကူပါမှာဒါခုနကတိပါချယ်ရီလာမယ်နော်ချယ်ရီကြာပြမယ်နော်အမလေးဒီမှာသားမိတွေနော်တိုက်ပွဲဖြစ်တယ်ညင်းစုံနေကြတယ်ဟိုမှာကတိတည်းအခုကျမနေပြီးတော့မှတွေ့တာကတိရဲ့ချယ်ရီရဲ့ဟုတ်တယ်ပင်လုံးပြည့်ရွဲပြောင်မရှိဘူးအဲ့ဒါရှင်မြင်ရခဲ့တယ်အဲ့ဒါအနော်အခုလေဟိုဂျပန်မှာဆိုချယ်ရီတွေပွင့်တဲ့ချိန်ဆိုလေအမသိလားမိသားစုတွေကလေဖြာတွေနဲ့စားဖို့စားကောင်းတောက်ပွဲတွေနဲ့ချယ်ရီပင်အောက်မှာနေတာအဲ့ချယ်ရီပင်ကြီးကိုမော်ကြီးပြီးတော့အဲ့လိုနေတာသူတို့ရဲ့ဆာကူရာသူတို့ရဲ့ဟိုဟာလေမအထိတ်မှပန်းလေဟုတ်ကဲ့အဲအဲ့အဲ့ဒီနေ့ဆိုချယ်ရီပွင့်တဲ့နေ့လုပ်ဖို့မစင်ဘူးကျဲမင်းအောက်မှာအဲ့လိုပဲအဲ့လိုပဲအိစားဥစားကွက်နဲ့အလုပ်ပိတ်ပေးတယ်အလုပ်ပိတ်ပေးတယ်သူတို့ရဲ့ပန်းပွဲနေသူအဲအဲ့အဲ့မှာချယ်ရီကိုပွင့်တဲ့အချိန်မှာထိုင်ကြည့်တာထိုင်ကြည့်တာအဲအဲ့ဘာလို့ကြည့်လဲဆိုတော့အော်ငါတို့ရဲ့ဂျပန်ပြည်ရဲ့ဟီရိုရှိမာအဲ့လိုဘုံလေးကျဲပြီးတော့ကုံဆုံးပျက်စီးခဲ့တော့ကြီးချယ်ရီပန်းပွင့်ရဲ့တစ္ဆာရှိရှိနဲ့အဲဟိုဟာပေါ့ဟိုအခုချိန်အထိအလှတရားတွေရှိနေပါသေးလားဆိုပြီးတော့သူတို့ကအဲ့လိုခံစားပြီးတော့အဲအဲ့ဒါတွေကတက်တည်းစားလိုက်တာဟဲ့ตาไล่ตาเฮ้เฮ้จิบ่าวเฮ้เอ้อหลูลีเฮ้โปซุปะเสร็จละเนาะเฮ้อ้อเสียก้าวเน่คลีดิกระติ๊ดใต้ไม่เปลี่ยนบูติล่ะไม่เปลี่ยนบูเอ้อะละกระติ๊ดเอ้พี่ไล่มจี้เป็นยอติ๊ดเหรอไม่ได้มาเดี๋ยวๆก็มจี้ด่าเดี๋ยวดีตะยัดเดี๋ยวก็ตะยัดดิก็ใส่ตะลุงนี่บ้าจอกดิป่วนนี่ก็ตะเพลลุงปี้เว้ยมากระติ๊ดฮ่าปัดเสร็จเนาะอะมาအမတချောင်လုံးမှာတည့်ရပင်ရလေဟာအောင်အော်ဒီအီတင်းတက်တည့်ရဒီပေါ်မှာဟာအဲ့ဒါကတိလက်ပန်လားလက်ပန်လားကတိလားဟမ်ရုပ်ကြပါဦးရဲ့ဟဲ့လက်ပန်လားဘယ်သွားရလဲအဒီတဲ့ပျော်ဒီအီတဲ့နန်းနန်းအဲ့နေပြီးတော့မှာကိစ္စရှိလို့ဒီမှာလေးတန်းတင်းတက်တည့်ရဒီပေါ်မှာတည့်လားတပင်နေမှာလေးတည့်ပွင့်နေရလေးပင်လုံးပြည့်နော်ညစ်ကွနော်အုံခဲနာပဲဟဲ့ဟဲ့ပါပင်ပြင်းမပင်ဟုတ်ကဲ့ဩထူးထူးခြားခြားကျမရဲ့ညီကပြင်းမပင်တဲ့ဟိုအဝင်ပန်းဝါလေးကပါပင်လည်းမသိဘူးဟမ်ချယ်ရီအဝါလားချယ်ရီကနှစ်မျိုးရှိရယ်ချယ်ရီကအဝါနဲ့ပန်းရောင်နဲ့ဟိုက
哦，不是，不是明个啦吧？古是毛衣，是新皮衣。没问题，明个啦吧先，没说明个啦吧先。那哎哎，明个啦吧先。别多年了，表弟阿姨突然离别了嘛？一三十六看那啦吧嘞？那咯，这嘛把我突然下追下来，是不？这钱侬把这边都得来的呀？啊，可这边急的，别别了，啥把为啥你来不喏？哎，六里咯，看他啦不喏？这嘛苗寨来加皮是不？没有的，钱对嘛？钱对嘛？别来啦啦，都半年半年不？啊，这边你急啦的不？哎，六里咯，哪来不？哎，六里咯，追下来不喏？哎，那比如过飞快啦的，半年飞快啦，真快飞快。啊，班里养不来钱不咯？对啊，来就把这人是啥么？哎呀，那的班里就把对下来，那的呀就把这里谈没的，啊咯，就把苦把乖啦个，给得啦包啦不？啊，你你来呀哩？嘛进没咯？偏偏没，偏偏哩嘛？哒哒哒哒哒哒，哦，搞了面咯。爸爸爸呢？那给得啦包啦？啊啊，得家皮啊啦包包，咋的？那包不啦？哎，俺那都卡呗。老板喂，阿妈对呀嘛啦，老板喂搞要辣妹，这爱得清晰嘞。哎，阿啦阿啦阿啦，老板喂你你带住来点卡，这喂喂不乱路，你别嘛，哎哎哎哎哎，喂不？哎，多多女猫喂哪里？早公喂公猫喂哪？哦，我说过节的呀，得请那漂皮的娃嘞，就马路。好吧，姐，这边都热闹呗。地下几米咯？啊，都哎，不用地下几米。给，地下几米？几米吧？我这嘛，这可能偏偏呗，偏着哪哎？没把我车里不标吧？我老板不会啊啦，跟带来没好多，车里啊车里吧。哦，车里对啊，我们对了，我不能说车里的皮。咦，人也吧？嘿，你人也接吧？你不你看，大姐，然后呢就，啊，背的呀不背背背背的呀，别装了，谁拦着了？我不干，啊，拦着谁着了？这嘛嘿，这嘛叫个蛮辛苦的，啊，难有的就，那多钱？啊嘛，就贵，啊，谁那谁的背那多了呀？啊，摘毛，摘毛，你姑娘又交代一下，那谁来多？那好钱的。哦。不要不要，没人不得有的。不要不要，没人不得。哎，里面谁能让伢来管来呀？哎，搿点路路，那把路路能伢嘞？哎，有的嘞，没堵牢嘞，堵伢嘞，你搬的过来，要弄你牢，堵伢嘞，不弄。阿妈说，是妈说。你家给你包呢，说说你家给那多么几百没，都话嘞，哦，拉的包丢啥了？表母给你包些，咱表妹表妹的，哎表，嘛表你表你，哦表你表你，表你啊，咱家里都别家的小娃娃呢，表给你有点贵啊的包呢，哎不，他妈都，十方都一样啦，哈啦，不得打表啦，买啥的包回来不？是的不咯？那啦那啦啦，不要那把我难呀了，就嘛嘞，阿拉几点那嘞，明天不把我明天皮嘛，哈哈哈哈哈哈！嘞，阿都就嘛，巴黎，你嘛嘞特别浪漫。阿拉阿华，哎阿华苗耶，嘿好着喏，阿华苗是的，你苗是的，不嘛嘞千里边，不嘛嘞千里边。Cherry got Yoda Lipa Mavashida. Mamma, no. Yeah. But my cherry. Yeah. Eh, Chimau, no, eh, Japan Yawa, do it. A good Jamaia Dalia, the Lapo, Japan. Amy, a pele, to the Siki, good Japan Yawni, really. Good Japan Yawni, eh, Matio, Sakura, the pony, hey. Hey, Japan, to go now, eh.哦，你给我拿来喏，这既然你给我拿，就把买的丢丢的撇断。我没来了，就把买的撇断。哎，好的。哎，搿搭啦，啥姑娘啦？哎，一般要个，哦，我老来，一般要玩的，我玩的。哦，撇断的啊嘞，
ဟာဂျပန်တဲ့ဟာကျွန်တော်ကမိသားစုကပျော့ပျော့ရွှင်ရွှင်လေးအခုဖြစ်သွားပါတယ်တော်တော်တို့လို့ရှိရင်တော့မောက်ကမလွတ်လားမလွတ်ထိုင်ရမလွတ်ထားမလွတ်နဲ့ကျမတို့တွေတော်တော်ဒုက္ခရောက်ပါတယ်အခုတော့လည်းကျမတို့ပြောပါတယ်ရှင်ဒါလေးရဲ့တချင်းလေးဓာတ်ထောင်ကျလို့ဖွင့်ပြပါလားမနှောလဲအဆင်ပြေပါတယ်ဂျပန်တချင်းဖွင့်လဲရပါတယ်ဟောဂျပန်ရောက်ပြီဆိုတော့အေးဟုတ်တယ်အဲအဲ့ဒါကလက်ပံဖွင့်လက်ပံအခုကျမကတက်ကိုလည်းတွေ့ရတယ်ကျမအရွက်ကိုကြည့်လိုက်တာလက်ပံကိုလည်းတွေ့ရတယ်ဒီနေ့အခု cherry ကိုလည်းတွေ့ရတယ်เชอรี่อ่ะ2မျိုးတရားတဲ့အွားနဲ့ပိုင်းအောင်လေးပေါ့เนาะအဲကျမတော့မမားပါဘူးဟာเชอรี่ပါအာကတိအာကတိအခုကျမတို့ဟိုဂျပန်ရောက်နေတာပေါ့เนาะအဲဂျပန်ကြီးရလေကြီးကျယ်ခတောင်နေရှိတယ်ရှိမှတောင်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 နေရှိပါအမေမျက်စောပြအေးဟုတ်တယ်အဲအဲ့ဒါလက်ပံပွင့်ပါအဲ့လက်ပံပါရှင်အဲ့လက်ပံအဲ့ဒါလက်ပံတာလက်ပံတပ်ပါအမေကတက်ဆိုကတက်ရွက်ကိုတည်တယ်တပ်ပါဆိုလက်ပတ်ရွက်ကိုတည်တယ်ဟုတ်တယ်တားရဲ့အမေက60ကျော်ပြီမေးတည်တာပေါ့ဟုတ်တယ်တားမေးသွားရင်သွားနေမန္တလေးရောက်သွားအောင်မယ်ကိုကျိုးတွေနဲ့သွားကြီးကတငယ်ချင်းနဲ့မဖြတ်ချင်းထားတယ်ငါကြားလိုက်တယ်ဟုတ်တယ်အဲ့ဒါကြီးကရေးမလေးလေးစိတ်ကနေပြောပဲရငုံလေးစိတ်ကိုလက်ပြတ်နဲ့သွားတော့မယ်စိတ်ပြန်ရင်းနဲ့ပဲပြန်တော့မယ်ဟုတ်ကဲ့ကောင်းတယ်ကောင်းတယ်ကျကျေပြောလာတဲ့အဲတော်တော်လေးတော့တောင်နှန်းနေလဲတွေ့ရပါတော့နော်တာရီရှေ့တောင်ကြီးကဘာတောင်လဲမန္တလေးတောင်လားယတာအဲ့တောင်ဖော်သားဇွတ်အုံးမွေးပြီးအဲ့ရှေ့တောင်လေးဘာတောင်လေးလဲဖူးကြီးတောင်အော်ပြီးတသောင်းနှစ်ထောင်ရှိတဲ့ဖူးကြီးတောင်ဖြစ်ပါတယ်ရှင်ဘေးမှာချယ်ရီအပြည့်နဲ့ပေါ့နော်အော်ဒါတော့လက်ပံပင်ပါရှင်အခုဆိုရင်ကျမသားလေးကအာရှိတဲ့နေရာမှာချန်ပီယံပါပဲအဲသူဟာဆိုလို့ရှိရင်ဘာလဲဖူဂျီတောင်လို့ပြောတယ်လေဖူဂျီတောင်ဆိုတာပေ12000ရှိရဲ့ဒီလားဟုတ်ကဲ့ဂျပန်12000ရှိရဲ့ဟုတ်အဲမဟုတ်အမေကသာကြက်လာတာဒါအမေလူကြီးကျွန်းဖြေးလာတာအဲ့ဒါသိရဲ့ဟာပေ12000ဖူဂျီတောင်အသိမ်မှတ်ထားတာပေလူကြီးဖြေးခဲ့တာအဲ့ဒါပါတယ်ဒီကနေ့ကလူကြီးကျွန်းဖြေးရတယ်ဟောတားလေမင်းမေဆောက်ရတော့မင်းမသိဘူးလူကြီးချုပ်ဖြေရတယ်။သားသွားတယ်ဟိုဥစ္စာ12000ပေါ့။ပေါ့ပေါ့ပေါ့မောင်မောင်မို့12000ရှိတယ်ဖူဂျီတောင်မင်းပြန်ကြည့်လိုက်မဟုတ်ရင်မင်းငါမင်းကိုဒီညတင်တာကျွေးပလိုက်မယ်။ဂျပန်သားစားပြ။အေးစားပြဂျပန်သားဆီဖူးစားမလားအပုံကျွေးမှာကြီးကူလို့တော့ပုံကျွေးပြမှာ။မိလာမှာကျွေးမှာမိလာအန်နေအောင်ကျွေးမှာ။ကဲဘာပြောချင်လဲ။ကဲကျမနိုင်သွားပြီ။ဘာလဲတတော်ဖူကြီးတော့တောင်းတော့တော့မယ်ပဲငါမနဲ့ကဲပေးသက်ကြီးတောင်း2300ကျော်ဆိုကျမမှန်သွားပါပြီ။ကဲကဲကိုဆွဲထည့်ရေရှင်ကျမကိုကျွေးပြီးတော့ရှင်အမေကရမ်းတော်တယ်။အဲ့ကြောင့်ရှင်ရှော့မတွက်နဲ့။တက်လား။တက်လားကိုရှော့မတွက်နဲ့မင်းအရမ်းတော်တယ်သူလက်ခံလိုက်မယ်နော်။ကိုရင်မသွင်းနဲ့ကိုတော့တက်တည်ပြသွားပြီ။အလုံးနဲ့တက်တည်ပြ။အဲကြည့်ပါဦးရုပ်တွေတဲ့ရုပ်တွေတဲ့ဘယ်လိုရုပ်တွေပေါက်လဲမသိဘူး။ဒါချစ်တော်လေးပါ။ဒါကျမရဲ့အမညီကူပါ။ညီကူအဆိုလို့ရှိရင်အခုပျော်တယ်ကျမတို့နဲ့။အခုကိုဇွဲတက်ကပြီးတချစ်ဆုပြအောင်ပါကျမတို့လေ။အာကင်းတော်မီပါချူမေမြန်လာပြောင်းချူချူ။နိုင်လေးပါရှေ။အမေမျိုးလုံးမပြဲ။ဟဲ့ကောင်းလိုက်တာ။ခါရရဲ့ဘာမတည်းမေမြန်လာပြောင်းချွေချွေ။အာကောင်းလိုက်တာ။ကျမတို့မီကစားတဲ့เออจ้าเลยน้องพี่เสร็จจริงจม้าอเมบ้วยอ่ะยังตัวอเมอยู่โหอเมเนี่ยหว่าจ้วนเนี่ยมโนทะชินนี่สุตู่กုံยะนัดตะบุละลงป่าวตานัดตะบุละนัดตะบุอเมทะชินมั้ยเนาะတိမနိုးလေးကြောနေစူတာအေးခုနဒီတောင်တိုင်းကြီးကိုတော့အမေစိတ်မစားရတာရေဒီဘက်ဘေးကတောင်တိုင်းကြီးကဘာတောင်တိုင်းကြီးလဲမဟုတ်မန္တလေးတောင်ဖြစ်မယ်နဲ့တူတယ်
အဲ့ဒါဝေးယူမြင်ရမလားဒါနည်းနည်းပထဝီပြန်ကြည့်စမ်းစာအမေစိတ်ဝင်စားတယ်ဟမ်ဒါဆိုအနောက်ရိုးမလားเออไอ้ตายอ๋อมวยแต่ฉะเราเจียนดิปูจีตองเราหุล่าหมุล่าเราก็แล้วไม่ติดไอ้ตองเราก็บาตองนี่แกเจียนตาไปอะไอ้สึกมาจ๋าฮะนี่นี่เปลี่ยนจิเนาะงาเราไปหอกมาแล้วไม่ติดซาฟารีซาฟารีซาฟารีเมียวันเนี่ยญี่ปุ่นตั้งหยอกตัวเอาฮะล่ะอ๋องาไม่ได้ส่วนยายสุดาไอ้เนี่ยฮะล่ะอ๋อตะเดียได้อภิญญ์บ่อ๋ออะโลโอ้โอ้ยีซิใส่ปุ๋ยตะกะตูล่าไล่จ๋าเออปีนี้อ่ะจี้ด่าแล้วแหละปุ๋ยอ่ะแต่หอกล่ะเว้ยเดี๋ยวดิโอเลจิโอเมตุพี่รอเมตุเปียนหน้าเนี่ยซั่วๆนี่ไอ้โหบลูคอมเลยเนี่ยตะหนีเลยมาบ่เนาะมะเน9นาที10นาทีแล้วตะหนีเลยมาไอ้ดีจาปังกี้เนี่ยวนย้ายเลยมั้ยส่วนเนาะตลอดละครับอกูอ่ะจม้าเราหนีกิ10นาทีซื้อแต่ข้างบนมาเนี่ยยောက်นี่รอดีจาบ้าก็เลยชี้เล่ยอ่ะมันน้อละมั้ยอ่อเตะอ่ะมันรู้ผิดเนี่ยตะเม็ดน่ะเออรู้ผิดเนี่ยอ๋อติติเยฉิเตเนาะเด้อากายาโชเมียตะมิเล่เอ๊ะมิตินเนาะเด้ยิงกุ่นนี่จ้ะเด้ห่มเต้เป้ตั้วอะเล่เด้ไอ้มะมะซั้นมะมะเยญมะเล่เยไอ้มะนี่พี่รอขณะเล่กิส่าเนี่ยตั้วนี่ล่ะวะโหตะนี้ก็တော့นี่ไม่กังบูตี้โดเป้อะมะก้าวตะเล่ไม่ก้าวตะเล่บ่เนาะอะกูก็นี่พี่รอกิส่าเนี่ยตั้วเด้อะเม้ยยุบเยอะเม้ยล่ะเด้สุปะไล่เด้ฮ่าจ้านเน่กว่าไข่เล่อะมะเล่ไข่เล่อ่ะติเยတော့အမေရုပ်ရည်အမြဲလှနေတယ်အဲဟုတ်တယ်ဟုတ်တယ်အဲ့ဒါတော့အမှန်တရားလှတယ်လေဟုတ်တယ်လေစွသွားတော့မှအဲ့ဒါကောင်မလေးတွေကတူတယ်တူရယ်ဆိုကြည့်နေတာလေဟုတ်လဲဟုတ်တော့အေးတဲ့လို့ဖြစ်သွားပြီးတပုတ်နေရိုက်ရှာရုံမတောင်တန်းမှာတဲ့ right ပဲဗျာကိုစောကိုစင်မောကျေတူတက်မာတယ်ရှာရုံမဟုတ်တယ်ရှာရုံမတောင်တန်းဟုတ်လားဟုတ်တယ်อ๋ออาจารย์ปูเซมอนเนี่ยชื่ออ่ะยังต่อดาเว้ยชายุมะตองนายถูกต่ะบ่ชายุมะตองนายถ้าสมมุติว่าบโบยุมะชื่อมั้ยชายุมะชื่อมั้ยอนายุมะชื่อมั้ยยุมะอ่ะดิถ้าชายุมะตะบี้จี้ล่ะเนาะปะเถออยู่ติชาลงปีบงติชาจี้อเมไลเล่ล่ะอะเราเป็นล้างตั้วนี่แหละที่อ่ะเป็นยุมะไปของเรายောက်นี่แหละอ่ะติเนี่ยมั้ยเนาะเมษารู้ชื่อติชาเปลี่ยนจี้ปีบงเปลี่ยนถอดปีบงกูก็เปลี่ยนถอดจี้เนาะအဲ့တို့လေးလာနေရမှာကိုယ်ပဲနေရာရောက်နေရလေငါတို့မြန်မာပြည်ကဘယ်နေရာမှာယူမတွေရှိတယ်ဟုတ်တယ်နော်ဘလို့သွားတယ်ယူမဘယ်နှခုရှိတယ်အဲ့တို့လေးလာအားလေးလာလေးလာအားမကြွမှာဟိုင်းပဲပဲဒီခဏဒီဟုတ်တယ်အဲမတိနေရတော့အခုကိုစင်မပြက်ပြက်မှရှမ်းယူမဆိုတာတည်သွားတာစိတ်ထဲမှာလေးဘာယူမမှမသိဘူးဖြစ်နေတာမကိုယူမလို့လို့နောက်ယူမလို့လို့အရှမ်းယူမပေါ့ဟုတ်တာပေါ့တော်တော်လှတယ်နော်ယူမကြီးอ่ะဩရှမ်းယူမအဲ့ဆိုလိုက်ယူခဏချလေးဦးမယ်ဆဖာရီရောက်ရင်ပြန်တွေ့ပြီမယ်နော်ကျေးဇူးတင်နေတငယ်ချင်းများကျမချမ်းသာကြပါစေကျမတို့လည်းပျော်ရွှင်ပါစေကျမပါပါစေရှင်